Yeah, da so lo shin dutiya exercise le set twa aw. No? Write sentences using the following phrases and state the function. No? Di ma pe tha de phrases de sagazu le de ko ko wa wa cha 6 khu ti saw wa me. 6 khu mho bu. Che da ma ta khu pe tha de so lo de ga ma ro 5 khu be ti saw wa ma. No? Ti saw pi lo shin ko ti saw de wa cha ba ma mu di pi lo ma ဒီ phrase တွေကဘာအလုပ်ကိုလုပ်နေသလဲဆိုတာကိုလုပ်ရမယ်เนาะ what to do တို့ how to sorry what to do to build a house to buy a car to learn russian to eat japanese food to save some money တပည့်တို့ဘယ်လိုသုံးသလဲပုံမှာမူတည်ပြီးမှသူတို့ရဲ့လုပ်ငန်းတွေอ่ะသူတို့ရဲ့ function တွေอ่ะပြောင်းမှာအဲအကြောင်းဒီချက်တစ်ခုတည်းပဲတစ်ခါတည်းပဲတစ်မျိုးတည်းပြောလို့မရအောင်တကယ်မှစာအုပ်တွေအကုန် collect လုပ်ပြီးတော့မှဒီ channel ကို correct လုပ်ပြရမှာ collect ဆိုတာစုပြီးတော့ယူရမှာမင်းတို့ရဲ့စာအုပ်လို့ချက်ယူရမယ်ပြီးမှ correct လုပ်ပြရမှာ no well anyway number 1ကိုကြည့်မယ်ဆိုရင် what to do နဲ့ချက်လုပ်ပေးထားတယ် she didn't know what to do ဒီသင်းကိုကြားတဲ့ခါမှာ तू ပြသွားတယ်ဘာလို့မှမသိတော့ तू ဘာလို့မှမသိတော့ဒါလူတွေအရင်ပြောတဲ့စကားပဲငါဘာလို့မှမသိတော့နော်အဲ့တော့ she didn't know what to do နော်အဘမလဲ verb ဆိုဒီမှာ didn't know သူတိတောင်မသိနိုင်မသိတော့ဘူးတဲ့ဘာလို့ရမလဲဆိုတာ didn't know နော် didn't know ဒါဟာ verb ဒါက subject ဘာလို့မသိဘူးလဲဘာလို့ရမှန်းဆိုတော့မသိဘူးဒါ object ပဲနော်အဲ့တော့ဘာနဲ့စာထားလဲ what ဆိုပြီးတော့မှ to do နဲ့စာထားတယ်နော် to do က verb ပဲအဲ့တော့ तू ကဘာလဲဘာ phrase လဲNoun phrase, of course. She didn't know what to do. No? Okay, Arima, to build a house, to buy a car, to learn Russian, to eat Japanese food, to save some money. Adi dwa go, di che a chain bay lai me. No? Chain bay lai bido, di awka ha le lo aung. Di three ne, two ne three o che, ta kare me correct lo bi me. Paso da, doro shi shi, correct lo bi ya ma. Palo, di kero de beru e sa ugu, yubi ma, ma chip bi ya ma. No? ဒီတိုင်းတမ်းပြောလို့မရတဲ့ဟာဒါเนาะအဲ့တော့အဲ့ဒီတော့2ရယ်3ရယ်ကိုကိုလိုဆက်ပြီးတော့လုပ်မယ် all right okay မြင်ရလားမသိဘူး3ရပါလဲဆိုတော့ underline the phrases starting with ving and past participle to move v3 ဒါတော့လွယ်တယ်ဘာလို့လို့ဆိုတော့လမ်းမဲ့ line မဲ့တားအောင်ပါเนาะ underline ဆိုတော့ပြီးရင်မြားလေးနဲ့ပဲပြအောင်ပါเนาะ and use an arrow to show what they modify ဘာတို့အထူးပြုလဲဆိုတော့မြားလေးနဲ့ပဲပြရမှာ line တာမြားလေးနဲ့ပြမယ် number 1မှာ these toys made in china are not expensive နော်အဲ့ကောဘာလို့ရှာမလဲ bemalay phrase ဘသူ့ကိုအထူးပြုနေလဲအဲ့ဒီ phrase ကဟောအဲ့ချက်၃မျိုးစလုံးတော့ရောထားတယ် 2 + vi ပါမယ်နော် v8 နဲ့ဆက်လာပါမယ် v3 နဲ့ဆက်လာပါမယ်နော်အဲ့တော့ချက်မှာဆက်ပြီးတော့ပြလိုက်မယ်နော် 3Heartbroken, Jane ran away. 4. Her brother loves playing football. 5. They looked at the children swimming in the river happily. 6. Washed and ironed, my jeans looked new. Damala. Now to cool. Write 5 sentences using ving and v3 as adjective phrases. No? So don't talk. exercise ကကြတော့ဝါကြ5ခုရေးရမယ်။ဘာတွေနဲ့ရေးရမှာလဲ ving နဲ့ v3 ကို adjective phrase အနေနဲ့ရေးရမှာ။နော်အဲ့ဒါရေးပြီးရင်နောက်တစ်ခုကဘာလဲ write sentences using adjective phrases အောက်ပါ adjective phrases တွေနဲ့ဝါကြရေးပါဘယ်တစ်ခုရေးရမလဲ6ခုရေးရမယ်။နော်အဲ့တော့အဲ့လားတွေလုတ်ပြီးတော့ပါပဲ teacher correction ဆက်ပြီးတော့လုတ်ပေးမယ်။မဒါကတော့နည်းနည်းကြာလိုက်မယ်။အနည်းဆုံးတော့45မိနစ်လောက်ကြာနိုင်တယ်။40-45မိနစ်။အဲ့တော့ချက်ဆောင်မယ်။မြန်မြန်ပြီးဖို့မဟုတ်ဘူး teacher လုတ်ဖို့ပဲ။မပြီးရင်အင်္ဂစာအနည်းနဲ့ယူသွားလို့ရတယ်။နော်။ All right.
55 minutes ပြည့်သွားပြီဆိုတော့ကျွန်တော်တို့ correction လုပ်မယ်ဒါပေမဲ့ချက်အခုတည်းကပြောထားမယ်ပေါ့နော် correction က 2 အဖြေမျိုးမျိုးဖြစ်နိုင်တဲ့အတွက်ကြောင့်တော်တော်သမီးတို့အချင်းချင်းပဲ correct လုပ်လို့ပါနော် 3 ရတော့လွယ်တယ် line တားပြီးမြားပြရွေးဆိုအဲ့ဒါတော့ချက် correction လုပ်ပေးလိုက်မယ်နော် နောက်တစ်ခါ 4 နဲ့ 5 ကလည်းပဲအဖြေမျိုးမျိုးထွက်နိုင်တဲ့အတွက်ကြောင့်အဲ့ဒါလည်းပဲ ကိုယ့်အနေကိုပဲ အချင်းချင်းဖလဲပြီးတော့ကရက်လုပ်လိုက်ပါเนาะတခုတော့ရှိတာပေါ့เนาะဒါတွေကိုကျင်ကျင်အောင်တော့တေချာဖတ်ပါတေချာဖတ်ပြီးတော့မှလုပ်လို့ရှိရင်တော့တိတ်ပြီးတော့မှားစရာအကြောင်းတော့မရှိပါဘူးเนาะကဲအဲ့ဒါဆိုလို့ရှိရင်တေချာ2ကိုကရက်လုပ်ပြီးလို့မရပါဘူးမဲ့တခုတစ်ခုတော့တေချာပြောပြလိုက်မယ်เนาะနောက်ဒီမှာပါဇက်နဲ့ပဲပြောပြမယ်ဆိုတော့ချက်ဖြည်းဖြည်းပဲပြောမယ်လိုက်ပြီးတော့နားထောင်ပါเนาะနောက် to build a house အိမ်ဆောက်ဖို့ရအောင်เนาะအဲ့ဒီမှာပြောလို့ရတာဘာလဲဆိုတော့သူတို့တွေကဒီမြေကိုဝယ်တာဟာအိမ်ဆောက်ဖို့လို့သုံးလိုက်မယ်ဆိုရင် they bought this land to build a house they bought this land to build a house အဲ့ဒါဆိုလို့ရှိရင် to build a house ဒီဝယ်ရခြင်းအကြောင်းရင်းကိုမြားနဲ့ပြန်ပြမှာမလို့เนาะဝယ်တာဟာ verb ela solution to build a house ba phit taw ma le adverb phrase phit taw ma ba le sa tha le to build so that 2 plus vi na sa tha le ela go be a ke ywe taw lo tabi lo ya dilo yei lite so lo shin they wanted to build a house taw lo ain sauk chin ja de ma san su ni ja de ko taw bo ga taw lo ain sauk chin ja de they wanted to build a house any ma jar their subject wanted to go verb so in to build a house ka object phit thaw bi no object phit thaw la ne de bai ne the to build a house di ba phit thaw ma le noun phrase phit thaw de object no ba le sa tha le 2 plus vi ne sa tha de no naw de khu da le ya number 2 le be exercise 2 ye 2 be shi the a pye ne khu thwet ni bi no Number 3 ma to buy a car ကို teacher ပြန်ပြီးတော့ပြောပြမယ် John ကပိုက်ဆံအသင့်အတင်စုထားတယ်မော်တော်ကားဝယ်ဖို့เนาะ John has saved money to buy a car John has saved money to buy a car အဲ့တော့ John ရ subject has saved ka verb money ya object so yin to buy a car a ba le budu o thu pyu le ba o thu pyu le no john has saved money to buy a car de ge ma ro money o twa bi a thu ma pyu lai ne no de ma tu wa မိုက်ဆန်ဆူထားတဲ့အရည်ရွယ်ချက်ဟာကားဝယ်ဖို့လို့သူကပြောတာအဲ့ဒီအတွက်ကြောင့် has saved ကိုညွန်တယ်နော်အဲ့တော့ has saved the verb ဆိုရင် to buy a car the adverb phrase ဒီမှာဖြစ်သွားတယ် to buy ဆိုတဲ့ v plus 2 plus vi နဲ့စထားတယ်အကယ်၍အဲ့ဒါကိုသူ့မှာကားဝယ်ဖို့ပိုက်ဆံရှိတယ်လို့ပြောလိုက်လို့ရှင်ဟုတ်လားအိမ်ဝယ်ဖို့ပိုက်ဆံရှိတာအဲအဲ့တော့ဘယ်လိုရှိပါလဲကွာသူကလည်းပြန်ပြေးလိုက်မယ်အဲ့တော့သူရှိတဲ့ပိုက်ဆံက ကားဝယ်ဖို့စုထားတဲ့ပိုက်ဆံမျိုးပမာဏကပိုက်ကားပဲဝယ်နိုင်တဲ့ပမာဏเนาะအဲ့တော့ဒီမှာ John has some money John subject has verb some money object အဲ့ဒါဘယ်လို some money မျိုးလဲ to buy a car အဲ့တော့ဘယ်လိုအထူးပြုမလဲဘာကိုအထူးပြုမလဲဒီမှာမှ money ကိုအထူးပြုတာဖြစ်တယ် money သည် noun ဒါဆိုလို့ရှိရင် to buy a car သည် adjective phrase ဘာနဲ့စားလဲ 2 plus v 1 နဲ့စားတယ်နော် sorry 2 plus vi နဲ့စားတယ်နော်အဲ့တော့ဒီမှာနေမယ်လက်အဖြေတစ်ခုရှိနေပြီဒီတဲ့အများကြီးအဖြေတွေထွက်လာနိုင်သေးတယ်နော်အဲ့ဒီအတွက်ကြောင့်မလို့ကိုယ့်ဟာကိုယ်အချင်းချင်းဒီဟာတွေကို correct လုပ်တာကောင်းပါတယ်နော်ဒါပေမဲ့ကိုယ့်ဟာကိုယ်လည်း correct လုပ်လို့ရပါတယ်နော်အเจ้าကမတည့်ရသေးဘူးဟာလာ covid 19 ဖြစ်နေလို့ဆိုရင်လည်းကိုယ့်ဟာနဲ့ကိုယ်ပြန်ကြည့်ပြီးတော့
correct လုပ်လို့ရပါတယ်ဒါတော့ကိုယ်အကိုရောကိုယ်အမရောလည်းမေးလို့ရပါတယ်ဒါနဲ့ဒီချက်ပြောတဲ့ဟာတွေကိုတည်တည်ချာချာလိုက်နိုင်ရင်တိတ်ပြီးတော့မားစရာအကြောင်းမရှိဘူးဘာလို့လဲဆိုတော့ exercise တွေအများကြီးပေးထားတယ်နမူနာတွေလည်းအများကြီးပေးထားတယ်အကုံလုံးကိုကျင်းရက်စွာအနုလုံပတိလုံဖတ်ပြီးတော့ကြက်ရမှာဖြစ်ပါတယ်เนาะဒီမှာလှုပ်လိုက်လို့ရှိရင်တသက်စာပဲဒါเนาะ all right ကဲတော့ exercise 3ကိုရှင်းဖို့ပေါ့မှာပြလိုက်မယ်ပြလိုက်ပြီးတော့ exercise 3ကိုကြတော့ check correct လုပ်ပေးလို့ရတယ်เนาะ okay all right သူကဒီမှာအောင်းလာမှာပဲပြီးမှရွှေ့ပေးမယ် 3 ရပါတယ်လေ underline the phrases starting with being and past participle don't move v3 being နဲ့စတာဖြစ်မယ် v3 နဲ့စတာဖြစ်မယ်အဲ့ phrase ကပြီးတော့အဲ့ဒီ phrase တွေကိုရှာပြီး line တားပြီးရင်ဘာလုပ်ရမလဲမြားလေးနဲ့ဘာကိုအထူးပြုလဲဆိုတာပြရမယ်တဲ့ကဲ number 1ကိုကြည့်အောင် these toys made in china are not very expensive တဲ့အဲထုံးစံတိုင်းမှာဘာကိုအရင်ရှာမလဲဟုတ်ပါတယ် verb ကိုအရင်ရှာမယ်နော်အဲ့တော့ဒီမှာ verb ကဒီမှာဒါကြောင့်တွေ့လားဟဲ made လားမသိဘူး are not expensive လားမသိဘူးအဲ့ဒါလို့ဖြစ်เสียအကြောင်းရှိတယ်နော်ဒီ major v2 ဟို v3 တကယ်တကယ်တော့နော် written ဆိုရင်တော့သိတာတာပေါ့နော် major နာဒါ v2 ဒါ verb အစစ်ပဲလို့ပြောလိုက်မယ်မဟုတ်ဘူးဒီမှာ v3 အနေနဲ့တုံးထားတာနော် v3 အနေနဲ့တုံးထားတဲ့အတွက်ကြောင့်မလို့ v3 ဆိုလို့ရှိရင်ရှေ့မှာ has or have to had to ပါကိုပါမယ် verb အစစ်ဆိုရင်နော် has have had မပါဘဲနဲ့ v3 ကိုတုံးထားတဲ့အတွက်ကြောင့်သူဒီ verbal v3အတူအဖက်အစစ်မဟုတ်ဘူး verb အစစ်ကိုလိုက်ရှာမယ် these toys အဓိကအချက်ကပါလေ made in china are not expensive sir ဒီရုပ်တွေကဈေးမကြီးဘူးဘာလို့လဲတရုတ်ပြည်ကလာတဲ့အရုပ်တွေမလို့လို့ပြောတာเนาะအဲဒီမှာ are expensive သို့မဟုတ် are not expensive တူတူပဲဒါ verb ပဲเนาะအဲ့တော့ဒီဟာ verb ဆိုတာနဲ့ပဲဒီဘက်မှာပါရှိမလဲ subject ရှိမယ်เนาะအဲ့တော့These toys are not expensive လို့ပြောတာ။ဘယ်လို toys ပြောတော့ made in china နော်ဆိုတော့ toy ကနောင်ဆိုတော့ made in china ဘာဖြစ်မလဲ toys ကိုအထူးပြုတဲ့ပုံဖြစ်မယ်။ဘာနဲ့စတာလဲ v3 နဲ့စတာတယ်။ရမလား။ Okay number 2မြင်ရလားမသိဘူး။ Hiding in the bushes the lion waited. Hiding in the bushesThe lion waited. ဘာလို့ပြောရင်တော့ခြုံပုတ်ထဲမှာသူကဒီလိုလေးပူပြီးတော့တရေလေးတွေကိုသတ်မလို့သူကစောင့်နေတာ။ဒါသူနေတိုင်းထမင်းစားတဲ့ဟာဟဲစိတ်ပျက်စရာကြီးเนาะတရေကိုကြိုက်စားရမယ်ဆို။အဲ့ဒီခါကျလို့ရှိရင်ကိုကိုကိုလည်းကိုသတိရပါ။ဝက်အကောင်လေးကြီးကိုကြိုက်စားတယ်၊ကြက်အကောင်လေးကြီးကိုကြိုက်စားတယ်။လူတွေကအဆိုးဆုံးပဲเนาะ။ရှင်းသေးရပါသူစီးသူကန်နဲ့ချီသေးတယ်။လူကမျော့ပါမကြမ်းစားတယ်။ကြောက်ဖို့ကောင်းတာ။ကျေဦးအောင်နွားလို့အဲ့ဒါကြောင့်တီချာကတော့တတ်တတ်လို့ဖြစ်သွားပြီကျေဦးတော့ကတော့စားတဲ့အချိန်ပဲတတ်တတ်လို့ All right hiding in the bushes ရှင်လေးရပူနေတာခြုံထဲမှာပူပြီးတော့ရှင်လေးကြီးကစောင့်နေတယ်တဲ့အဲ့ဒီမှာအဓိကအချက်ကပါလဲဆိုတော့ဒီမှာစောင့်နေတယ်လို့ပြောတာနော် waited လို့ပြောတာဘလူကဝိတ်တာလေလိုင်းကြီးอ่ะဒီဟာ SV ပဲ very simple sentence ပဲ SV ပဲเนาะ hiding in the bushes the lion waited အဲ့ဆိုရင်ခြုံမုံထမပူနေတာဘသူ့ကိုပြောတာလဲချင်းသေးကြီးကိုပြောတာပေါ့เนาะအဲ့ဒါဆိုလို့ရှင်ဒါတစ်ခုလုံးကြီး hiding in the bushes ခုလုံးကြီးချင်းအော်မြင်ရလားအောက်ကပဲလုပြလိုက်တာပဲချင်းသေးကိုပြောတာမလို့เนาะရှင်သေးကြီးပြောတဲ့ကြောင့်ဒါကဘာဖြစ်မလဲရှင်သေးကြီးကနောင်နောင်မျိုးအထူးပြုရဲဆိုဘာဖြစ်မလဲ hiding in the bushes က adjective အဲ့ adjective ကဘာနဲ့စထားလဲ verb ing နဲ့စထားတယ် verb ing ကဘာတော့ phrasal verb okay all right နောက်တစ်ခုကြည့်ရအောင် all right number 3ကကြတော့ heartbroken jane ran away နော် heartbroken ဆိုတာအချစ်နဲ့ပတ်သက်ပြီးတော့မှအသေးကွဲတာမဟုတ်ဘူးနော်ဒီမှာမိဘများလည်းပဲသားသမီးနှိမ့်ဆက်လို့ရှိရင်ရင်ခွဲနာကြနိုင်တယ်ရင်ကျိုးသွားတယ်အဲ့လိုမှမပြောတယ်နော်အတူတူပဲအိဗယ်ကနော်အဲ့တော့ဒီမှာ heartbroken jane ran away jane ကစိတ်အယမ်းကြီးလို့
ရင်ကျိုးသွားတာပေါ့ထွက်ပြေးသွားတယ်သူကအဲဒီမှာလွယ်ပါတယ်ဗမလဲသူ့ရဲ့ verb ဆိုဒီမှာ ran away เนาะ ran ပေါ့ ran away လို့ပြောလို့ရတယ် ran လို့ပြောလို့ရတယ်အဲဒီမှာ subject ကဒါ verb ဆိုရတဲ့ဒါ subject ပဲเนาะဒီမှာ subject ဒီမှာ verb เนาะဆိုရင် heartbroken ကြီးကဘာတို့ကိုပြတယ်ဒီမှာ broken เนาะ heart ကြီးကိုတော့ကြည့်ပြီးဒါအရင်နောင်ကြီးတခြားလို့မပြောတယ် heartbroken ဆိုတော့လုံးနေပဲเนาะ heartbroken heartbreak break broke broken heart broke no heart broken so v3 and my v3 ne sa tha de budu o athu pyu le jane le o athu pyu de tana lai da all right okay ready ma chain ga noun so ro heart broken ya ba le adjective no di ma ro talon ne lo yu sa lo le ya de no to do le be di ma verbal de ro sa tha de now to khu number 4 Her brother loves playing football. And I'm Yuria Guru Kanakana to wear a watcher. What's our little lady? But I never verbal in that is out of a phrase in that is out of a gloss in that is out of a. No, Guru Nana Grea, Nana Saudi, Lida Nana Saudi, then Martime, Dari a compani there. Adjective phrase, the verbal, the body, adjective phrase, the gloss, a compani. Ella Jow, Diha, teacher Nana Chowdangrea, Tayam. No, that's when you don't know my teacher. တင်လို့ရရင်တော့တင်ပေးပါတယ်เนาะโอเคကြည့်တော့ဒီမှာကြည့်မယ်ဒီဟာကိုလိုကြားနေကြမြင်နေကြတွေးနေကြဖွက်ကြနေပဲ Her brother loves playing football တဲ့ A verb ကဘာမလဲ loves ဒါတိတ်လွယ်တယ်ရှင်းစရာတော့တိတ်ပြီလို့တော့ဟုတ်တယ်ဘာလဲလဲမှန်တယ် playing football ကဘာတော့ object object ဆိုရင်ဘာတော့ noun noun ဆိုလို့ရှိရင်နှလုံးတော့ဖြစ်နေတယ်ဘာလဲစထားလဲ verb ing verbal နဲ့စထားတယ် verbal ဘာလုပ်နေလဲ verb ing noun အဲ့လိုကိုလုပ် Okay, number 5. They looked at the children swimming in the river happily. Oh, adima. Bemle verb assist so rishin swimming lo daw ma pyo ne. Ba lo so swimming so the children are swimming, past tense swimming, were swimming so pa ya me. No? Di ma ma pao so da verb ma hoh bu verbal, no? Adima looked at ko chi lai. Kuna lo we na long dwe le twet la da collocation lo kor da verb pe. Tu lo ya chi ni de de khle ri o de. ကလေးတွေကဘာလို့ပျော်မြူးစွာနဲ့မြစ်ထဲမှာရေကူးနေကြတယ်။ဟောအဲ့တော့ဒီမှာ swimming in the garden ဒီဘယ်သူ့ကို swimming in the river ဒီ garden မဟုတ်ပါဘူး။ swimming in the river ဒီဘယ်သူ့ကိုအထူးပြုလဲကလေးတွေကိုပြုတယ်နော်အဲ့တော့ကလေးတွေနောင်ဆိုရင် swimming in the river happily တစ်ခုလုံးကြီးဒီဘာလို့ adjective phrase ဘာနဲ့စထားတော့ verb ing verbal နဲ့စထားတယ် adjective phrase number 6 washed and ironed my jeans looked new အဲ့တော့အသေးပဲပါတယ်ကျွန်ုပ်ရဲ့ jeans တွေအသက်နဲ့ဘာလို့တော့ရှော်လဲရှော်ပြီးသားမီးဘူးလဲတိုက်ထားပြီးသားshobi te cha shobi te cha mi bu tai cha le nga ye jeans le ya le atik le ne tu twa bi ma nyet pat daw no er ni ma looked so ra verb he no look so ra verb so lo shin di bak ga ba phet bi le subject no looked ka verb so ra di ha ba daw complement no object ba u complement my jeans looked new lo pyo da da ne ba lo jeans อ่ะ thin นี่แหละไอ้ jeans อ่ะ short ผุดทาเลยป่ะเนาะไอ้ด้วยจังหมดโหดีหา jeans ကိုအထူးပြုတယ် jeans ကိုအထူးပြု jeans อ่ะ noun ဆိုတော့ noun ကိုအထူးပြုလိုက်လို့ရှင်ဒါဟာဘာဖြစ်မလဲ adjective ဖြစ်မယ်เนาะ noun ကိုအထူးပြုရင်နာမဝိသေသနဖြစ်မယ်เนาะ jeans ဆိုရဲ noun ဂျင်းပေါင်းမျိုးကိုအထူးပြုတဲ့အတွက်ကြောင့်သူဟာ adjective phrase ဖြစ်တယ်ဒါနဲ့ဘာနဲ့စထားလဲ eden ဖြစ်တဲ့တော့မဟုတ် v3 ဖြစ်တဲ့ verbal နဲ့စတာအဲ့တွေ့လားဒီမှာ washed and iron ဒီမှာတော့ eg တွေပေါ့ en နဲ့လည်းပြောလို့ရတယ်နော် en နဲ့ရေးတဲ့ adjective လည်းထည့်ပြီးပြောလို့ရဥမာ written လို့ပါလို့ပေါ့နော် written by shakespeare ဆိုရင်တော့အဲ့ဒါ en ပေါ့ဒါကတော့ washed and iron ရော eg ပဲဒါလည်းတော့ v3 ရေနော်ဒါဘာဖြစ်လို့လဲဆိုတော့ wash က wash ပြီး washed washed ပဲ washed ဆိုမှရှိဘူး iron မိဘူးတိုက်ပြီးတိုက်တယ်ဆို iron v2 ironed v3 ironed to do it and then ko a ni tha au chi pyo da ha v3 la v2 la so ko automatically thi ya me no all right
ဒါတွေကတော့ write 5 sentences using v ing and v 3 as adjective phrases ရေးခိုင်းတာเนาะပြီးတော့တခါ write these sentences using the adjective phrases ဒီဥပ္ပခါသုံးပြီးတော့တခါ sentence လုပ်ခိုင်းတာအဲ့တော့တော်တော်လေးနောချေတယ်အဲ့တော့ဒီမှာ adjective phrase ကိုဒါနဲ့ပြောဟာလာပြီးတော့ဒီမှာ v ing နဲ့ v 3နဲ့ဆိုရင်ဒီလုပ်ပြီးသား exercise အဟောင်းနဲ့နမူနာတွေကိုပြန်ကြည့်လို့ရှိရင်အပြေပေါ်ပါတယ်မှန်လားမှန်လားဆိုတာเนาะအဲ့တော့အဲ့ဒါကကိုတော့သားတို့တမီးတို့ကိုဟာနဲ့ကိုရတဲ့နီးနဲ့ correct လုပ်လိုက်ကြပါเนาะ teacher တော့လုပ်ပေးချင်ပါတယ်ဒါနဲ့ online ဖြစ်လို့လုပ်လို့မရဘူးเนาะကဲအဲ့တော့ဒီကနေ့ grammar session လေးကတော့ဒါပါပဲ what's your learn ya teacher talk ေးမှုကနှုတ်ဆက်လိုက်ပါတယ်နောက်တစ်ချိန်ကြမှာတွေ့ကြမယ်เนาะ bye